อารมณ์เมงลาวะครับเนี่ยจนกูปะปะพี่เมซาอูลีเนี่ยนามเองก็รอตูรู้บาเจ้ากบ้าจ่อดาเลยลูกอมียาบาเรดีซาอูลีโกยีต้าตูก็รอเสียบ้านหมอติ้งพี่เว้ဖြစ်ပါတယ်ดีซาอูลีอ่ะဆိုရင်ငွေกระเดก็ฉิละတွေမပါတဲ့သူဘဝကိုအရှုံးမပေးတတ်တဲ့သူသူ့နာမည်ကတော့ Nis Boy Richie ပဲဖြစ်ပါတယ်ဝေစားกระเดก็ฉิละတွေလောအောင်ပါခဲ့တဲ့ဒုံဒီပြတ်နေတဲ့သူတယောက်ဟာဒီနေ့ကပါမှာထင်ရှားကြွကြနေတဲ့လူတယောက်ဖြစ်နေတယ်လို့ပြောပြရင်ယုံနိုင်ပါမလားတကယ်ရှိတာပါအခုအသက်38နှစ်အရွယ်အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်မှာနေထိုင်ရရှိတဲ့ Nis Boy Richard ဆိုသူပဲဖြစ်ပါတယ်သူရဲ့နာမည်ဟာအခေါ်ရခက်လို့အတူကောင်း Nis လို့ပဲခေါ်ကြရအောင် Nis ရဲ့ငယ်ဘဝဟာတာမန်လူတွေမတွေ့ရတဲ့ဒုက္ခအခက်အခဲတွေနဲ့ရောပြောနေတာမို့တာမန်လူတွေကသူ့နေရာမှာဆိုရင်ဘဝကိုလက်မြောက်ရှုံးပေးသွားကြမှာပါနစ်ကို1982ခုနှစ်ဒီဇင်ဘာ4ရက်နေ့မှာဩစတြေးလျနိုင်ငံကမဲဘုံဆိုတဲ့မြို့လီမှာဝေဖာခဲ့ပါတယ်။လက်နှစ်ဖက်စလုံးရဲ့လက်မောင်းရင်းကနေပြတ်နေတယ်။ဒုံးဒီတွေပဲ။သူ့မွေးတာကိုဆေးရုံမှာလာကြည့်ကြတဲ့ဆွေမျိုးတွေဟာသူ့ကိုမြင်တော့အံ့အားသင့်လက်ပြတ်သွားကြတယ်။အဖေဖြစ်သူကအနှီးပတ်ထားတဲ့သူ့မွေးစားသားကလေးကိုဘဲလက်မောင်းဘက်ကအနှီးစားကိုလှက်ကြည့်လိုက်တော့လက်မောင်းရင်းကပြတ်နေတာတွေ့လို့မွေးပေးတဲ့ဆရာဝန်ကိုသူ့တာဟုတ်ရဲ့လားလို့မေးလိုက်ပါတယ်ဆရာဝန်ကသူ့တာဟုတ်ပါတယ်သူ့တာအစ်စ်ပါကလေးမှာလက်နှစ်ဖက်ခြေနှစ်ဖက်အားလုံးမပါဘူးလို့ပြောလိုက်တော့ဤအဖေဟာပတ်ထားတဲ့အနှီးတစ်ခုလုံးဖယ်လိုက်တော့ခြေလက်လုံးဝပါတဲ့ကလေးကိုအံ့ဩသင့်စာကြည့်ရင်သတိလင်မတဖြစ်သွားလို့ဆရာဝန်ကဖေးကူထိန်လိုက်ရတယ်အမေလောက်တဲ့သူကလည်းနစ်ကလေးကိုထမကြည့်ရတော့လို့သူ့ဆွေမျိုးလေးကိုကလေးကိုအဝေးခေါ်သွားပါလို့အုံငူပြီးပြောနေတယ်ဒါပေမဲ့၃လလလောက်ကြာတော့သူ့အဖေနဲ့မိဟာသူတို့တာကလေးနစ်ကိုငုံထားမတန်းချစ်လာကြတယ်။တနာလဲတနာနေမိတယ်။သူတို့နှစ်ဦးစလုံးဟာနစ်ကလေးရဲ့ဘဝရှိရေးကိုမျှော်တွေးရင်းအမြဲရင်မောစိုးရိမ်ပူပန်နေကြတယ်။ဒါပေမဲ့သူတို့တာကလေးနစ်ကိုစိတ်ထဲမှာကြာပဲဘဝကိုရေရေရေရင်ရင်ဆိုင်မှုကလေးဘဝတွေကအားပိစကားတွေအမြဲပြောကြပေးလေးရှိတယ်။နေတရောင်ចောင်းစားတန်းရမယ့်အရွယ်ရောက်လာပြီသူ့မိကနေ့ကိုမတန်မစွမ်းနေတက်တဲ့ចောင်းမှမထားပဲရိုးရိုးចောင်းမှပဲចောင်းအားလိုက်တယ်လွယ်လွယ်ကူကူအလိုရတာတော့မဟုတ်ဘူးသူ့မိကចောင်းအားနာပိုင်းနဲ့အတိုက်ခံပြောပြီးအခဲရတာပါသူသားဟာចောင်းအတွက်ဝန်တော်မှုမှုဖြစ်ရင်ចောင်းကပြန်နှုတ်ပါမယ်လို့အာမခံကတိပေးရတယ်နေ့ကိုတမန်လူတယောက်လိုပဲသူ့ကိုယ်သူယုံကြည်အောင်စီစဉ်နေမိခင်ရဲ့မြတ်တာပါနေဟာចောင်းစားတက်ကလေးကစိန်ခေါ်မှုတွေနဲ့စတင်ရင်ဆိုင်ရပါတယ်သူမတက်မရက်နိုင်လို့ခေါ်ပေါ်မှာမောက်လျက်နေရင်စာတင်နေတဲ့သူ့ကိုအတန်လေးကကလေးတွေကအယုတ်တခုလို့ဝိုင်းစားကြနောက်ကြပါတယ်တချို့ကလေးတွေဆိုရင်သူ့ကိုတူတီရိုက်ပုတ်စားကြတယ်နေចောင်းကပြန်လာလို့အိမ်ပြန်ရောက်တာနဲ့သူ့မိကိုမင်းနေကြဘေးကိုတခုရှိတယ်သူကပါចောင်းတခြားကလေးတွေလိုခြေလက်ဆုံနဲ့ဝေးမလာရတလေတဲ့သူ့မိဟာနေအဲ့ဒီမိကိုမေးတိုင်းနေမမီအောင်တခြားတစ်ပတ်ကိုလှည့်ပြီးမျက်ရည်ကျခဲ့ရတယ်။ဒါပေမဲ့သူ့ဖေရောမိပါနေကိုစိတ်တမကျအောင်အားပေးနေစေဖြစ်ပါတယ်။သူ့မိဟာကြောင်းအနာပိုင်းတွေကိုအတိုက်ခံပြောပြီးကြောင်းထားပေးခဲ့တယ်ဆိုတာကိုနားလေတဲ့နစ်ကလေးဟာသူများအခုညီမပါပဲကိုအကူကိုပြီးရက်တည်နိုင်မှုစူးစမ်းပါတော့တယ်။မောင်လေးအနေထားကနေသူ့ပါသူသူရက်နိုင်မှုစူးစမ်းတယ်။သူ့မှာခြေထောက်နှစ်ပတ်လုံးမပါပေမဲ့ဘယ်ဘက်ပောင်ရင်မှာချောင်းလာမလာပဲရှိတယ်ခြေထောက်တူကလေးကိုအားပြုပြီးသူ့ကိုယ်သူမတက်ထားရနိုင်အောင်အကြံကျင်းစူးစမ်းပါတယ်သူလုံးနေတာကိုအဝေးကကြည့်နေတယ်အမိခင်ဗျာမှာမျက်ရည်တွေကျနေတယ်ဒါပေမဲ့သူ့သားလုံးနေတာကိုမဟန့်တားရှာဘူးနောက်ဆုံးမှာနေ့ခါသူ့ခြေတူလေးနဲ့အားပြုထောက်မှရင်မတက်ရနိုင်သွားပြီနောက်ပြီးခြေတူလေးမှပါလာတဲ့ခြေချောင်းတူလေးနှစ်ချောင်းနဲ့ခဲတန်းဘောပိနေကိုညှက်ပြီးစာရေးတက်လာပြီးကွန်ပျူတာကီးဘုတ်မှာခြေတော့နဲ့စာရိုက်တက်လာတယ်ဘီးကိုလည်းခြေချောင်းလေးနဲ့ညှက်ပြီးခေါင်းပြီးလာနိုင်တယ်သူ့ဘာသာခြေတော့နဲ့ရေကွက်ကိုကင်ပြီးရေတောက်တက်လာတယ်နောက်ဆုံးမှာခြေတူလေးနဲ့ဘောလုံးကန်တက်လာတယ်ရေကူးတက်လာတယ်စကိတ်စီတက်လာတယ်တာမန်ကလေးတွေလှုပ်နိုင်တာအလုံးကြီးပါလှုပ်နိုင်လာတယ်ဒါကြောင့်သူ့ကြောင့်ကကလေးတွေကသူ့ကိုတာမန်ကလေးတယောက်လိုကြောင်းလဲဆက်ဆက်လာကြတယ်စားတာနောက်တာအနိုင်ချင်တာတွေရုံးနေသွားတယ်နေတယောက်လည်းအခုကြောင်းမှပျော်သွားပြီဒါပေမဲ့အသက်ရှင်နေရွယ်မှာနေဟာအရင်စိတ်တက်ကြလို့ရေချိုးချွေကံမှာရေပြေးဖြစ်ပြီးသူ့ကိုယ်သူရေနေတတ်ဖို့စူးစမ်းတယ်။နှစ်ကြိမ်စူးစမ်းပြီးနောက်သူ့ပေါ်
มิตรตาจีมาสวนเนชินิจาเนตู้ผีเนมิรุตะตะโลเสสิเยนีมาต้วยมิดาจองตัตติบูซัมมะโลผิดอบูอัฐัตตันจองอองบีตูตักกะตูซัตตะเดอัตัต22เนอยวยมาซิยิงไกปัญญาเนงวยจิสีมากันกวยมูบาตายะนะคุเนสีวายิปัญญาพวยยะบาเดอัตัต19เนอยวยโดงกาตะยะมาตูตัตณีจาคริชะพยาชิกูจองกูลาเดลูมยาสุหาสีวายิอะสิมะปีโลเซดะจะณีจาเดพยาจองกาผงญีตะบากานิโกลูรีเสร็จตัดๆอ๋ออาเปสกาลีเปียวเปโบไตตูเนดาเนนิสกาลูรูชิมาปฐมาโซสกาเปียวปิดเดลูรีอาฉีดาวมะปาเดลุงเงลิเตียวฮาเปียวเปียวชิชวยเนอาตัดเสียสกาฤเปียวตวาดากูอยันตโบจาตวาจาเดนิโกจียินตรุเลเสร็จตัดฤตัดลาเดตะพีพีเนนิกาจုံยินจုံตโลเสร็จตัดเมตินยีฮอเปียวเวเลฤลุบผิดตวาเดลูรีตโบจาโลเนฮาตะพีพีลูติมยาตินชาลาเดသူကမကြခင်ပါပဲခြေလက်မပါသူများရဲ့ဘဝ life without life ဆိုတဲ့လူမှုရဲ့အဖွဲ့အစည်းတစ်ခုကိုထူထောင်လိုက်တယ်အဲ့ဒီအဖွဲ့ဟာခြေလက်မပါမတန်ဆွမ်းသူတွေကိုအကူအညီပေးဖို့ပါအသက်19နှစ်သားလောက်ကစပြီးကဘာနန်းလှဲ့လှဲ့ပြီးစိတ်ဓာတ်မြင့်တင်ရင်ဟောပြောပွဲတွေလုပ်တယ်နိုင်ငံတကာကအကစားယုံအကစားကွင်းကြီးတွေမှာလုပ်တဲ့ဟောပြောပွဲတွေကိုလူတွေတင်းချီပြီးလာနားထောင်ကြတယ်သူဘဝအတွေ့အကြုံနဲ့သူခံယူချက်သဘောထားတွေကိုပြောပြတဲ့သူကိုယ်တိုင်ရေးစာအုပ်တွေလည်းတန်းချီရောင်းနေရလို့တချို့စာအုပ်တွေလည်းကဘာမှာရောင်းအကောင်ဆုံးစည်ရင်းဝင်ဖြစ်လာခဲ့တယ်။သူ့ဟောပြောပွဲတွေကိုရိုက်ကူးထားတဲ့ဗီဒီယိုခွေတွေ CD ခွေတွေတန်းချီရောင်းနေရတယ်။သူ့စာအုပ်တွေဗီဒီယိုခွေတွေထောက်လောဖြန့်မြူဖို့ SDGA SDGU ဆိုတဲ့ကိုပိုင်ကုမ္ပဏီလည်းထောင်ထားပါတယ်။ယနေ့ဒီနေ့ကကဘာနန်းနိုင်ငံပေါင်း60လောက်မှာဟောပြောပွဲတွေလုပ်ပြီးသွားပြီ။သူ့ဟောပြောပွဲတွေနားထောင်ကြတဲ့ပရိသတ်လည်း6တန်းကျော်ရှိသွားပြီ။အရာ3မိ3လက်မှသာရှိတဲ့နှစ်ခါ2012ခုနှစ်တုန်းကချစ်ချလက်တက်ခဲ့တဲ့ဇနီးကန်နာရဲ့ခြေလက်ဆောင်ပါတဲ့3နှစ်သားကလေးကီယိုရှီရိုနဲ့အတူအမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာပျော်ရွှင်စွာနေထိုင်လျက်ရှိပါတယ်။နှစ်ကပြောမှုပါတယ်။သူဟာရှူဖနက်တရံကိုတိုးဝုတ်ပြီးလို့ထဲမှာအခုထိတင်းထားတယ်တဲ့။တနည်းမနဲ့အဲ့ရကနိုလို့သူ့ကိုမှခြေလက်တွေပေါက်လာရင်အရင်သင်စီရအောင်ပါတဲ့။ခြေလက်လုံးဝမပါပဲမွေးလာတဲ့လူတယောက်ဟာသူဘွားကိုအောင်မြောင်လုံနိုင်သေးရင်ခြေလက်ဆုံပါတယ်ခမားတို့ကျွန်တော်တို့ကရောဘာလို့အောင်မြောင်မလုံနိုင်ရမှာလဲโอเคပါဒီဝတ္ထုတူလေးဟာစိတ်ဓာတ်မြင့်တင်ရေးစာတူလေးပဲဖြစ်ပါတယ်ခမားဒီအကြောင်းအရာလေးကိုနားဆင်နေကြတဲ့ကျွန်တော်ရဲ့ပရိသတ်များဟာလည်းဘာအကြောင်းလဲဖြစ်ဖြစ်စိတ်ဓာတ်မကျပဲဘွားကိုရဲရင်စွာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းကြဖို့တိုက်တွန်းလိုက်ပါတယ်ခမားအားလုံးကိုကျေးဇူးတင်ပါတယ်